ဒီခေတ်ချင်းမှလေအမျိုးသမီးတွေအိမ်အောင်မပြုတ်တဲ့တော့ဘာဖြစ်လို့လဲဆိုရင်ဒီခေတ်သဘောတရားအရာဆိုလို့ရှိရင်လေယောက်ျားအများစုကလေလင်းမတ်တားမတ်ပေါင်းတင်းနေထိုင်ဖို့မသင့်တော်တော့သိတယ်မလားသူတို့နဲ့မင်္ဂလာဆောင်ပြီးတော့ကိုကအပြတ်ခံကလေးတွေမွေးဝန်တော့ဝန်ပိုးတွေချမ်းတော့ကဒုက္ခတွေခံဖို့ပြဿနာပေါင်းစုံခံဖို့ရင်းနှီးပိတ်ဆက်ဖို့ကြံတဲ့ယောက်ျားဒီခေတ်ကြီးမှမရှိတော့ဘူးဘာဖြစ်လို့လဲဒီခေတ်ယောက်ျားဒီခေါင်းထဲမှာဒီခေတ်ယောက်ျားအများစုကအပျော်နဲ့တဏှာနှစ်ခုတည်းကိုပဲတားကတ်ထားလို့နော်တို့ကောင်းတယ်အဲ့နှစ်ခုပဲရှိတယ်အဲ့တော့အဲ့လိုမျိုးမဟုတ်ဘူးတမီးကတော့အချစ်ကိုကိုးကွယ်ပါဤဆိုလို့ရှိရင်နော်တကယ်ဆိုရင်အချစ်ဖဲလိုတယ်ဆိုလို့ရှိရင်တော့နော်ယူမဖြစ်မယ်ဆိုလို့ရှိရင်လည်းပုံမှန်ရင်ကြိုတင်လေ့ကျင့်ပါနော်ပုံမှန်ရင်ကြိုတင်လေ့ကျင့်ပြီးတော့မှစိတ်တက်ကိုခိုင်မအောင်တိဆောက်ခန္ဓာရည်ရှိအောင်လုပ်ကိုရစိတ်တက်ကိုတမ်းမအောင်တိဆောက်အကုန်လုံးကိုခန္ဓာရည်ရှိလို့ကိုယုံကြည်တယ်ဆိုလည်းမအဲ့အိမ်အောင်ရေးဆိုတဲ့စက်ပွဲတွေကိုခုံဝင်လိုက်ဘာဖြစ်လို့လဲအိမ်အောင်ရေးစက်ပွဲပဲဒီခေတ်ကြီးမှာဘာဖြစ်လို့လဲယောက်ျားတယောက်ရဲ့အချက်ကအလုံးလုံးခံ3နှစ်ပဲဟော3နှစ်ပြပုံမခံဘူးနော်တချို့ဆို3နှစ်တောင်ခံဒီခေတ်ယောက်ျားတွေအများစုကိုပြောတယ်နော်ယောက်ျားအကုန်လုံးလို့မဆိုလို့တရားကျွန်တော်လာဆဲလုံးအားကြီးလို့နော်အဲ့တော့အမျိုးသမီးတွေအိမ်အောင်ပြုတာအကောင်းဆုံးပါရှင်ဒီဗီဒီယိုထဲမှာပြောတော့တာအမလာညီမလာတော့မသိဘူးလောက credit ပေးပါတယ်ဒီလိုပြောပေးတာအရင်ကျေးဇူးတင်တယ်ဒီဗီဒီယိုပြောထားတာ3လပတ်ကတည်းကပြောထားတာပေါ့နော်အခုတိုက်ဆိုင်ကိစ္စလေးပြောစရာရှိလို့ဒီဗီဒီယိုလေး intro ဝင်လိုက်တာပေါ့နော်အခု live ပေါ်မှာခက်ထနေတယ်သူလိုက်သိကြရနော် live ပေါ်မှာခက်ထနေတယ်စနိုက်ကြော်တဲ့အတွက်သူကပဲစနိုက်ကြော်သေးတယ်သူကပဲမရင်ငယ်နေရာမှာခံယူထားသေးတယ်ပြီးတော့ live ပေါ်မှာတိတ်ပြီးတော့မတ်တိုက်တိတ်ကနေတယ်တွေးတယ်ဟုတ်လားဒီဗီဒီယိုထဲမှာပြောတော့တာအခုခေတ်မိန်းကလေးတွေအိတ်ထားပြုဖို့လုံးဝမတက်တော့ဘူးဆိုတော့လုံးဝတရားရခံတော့မဲ့တယ်အများကြီးဒီလိုကိစ္စတွေဖြစ်နေကြတော့ဒီလိုကိစ္စတွေတော်တော်များများကိုယ့်ရဲ့ပတ်ဝန်းကျင်မှာလည်းမြင်ရတွေးရတယ်ကြားရတယ်ကိုယ့်ရဲ့ပတ်ဝန်းကျင်မှာလည်းဒီလိုကိစ္စဖြစ်နေတာအများကြီးပဲတချို့မိန်းမတွေလည်းဖောက်ပြန်ကြတာပဲပေါ့နော်ယောက်ျားတွေလည်းဖောက်ပြန်တဲ့သူရှိတယ်မိန်းမတွေပဲဖောက်ပြန်သွားတဲ့သူလည်းရှိတယ်ကလေးတွေရှိရင်လည်းပေါ့နော်ကလေးရှိရင်လည်းဖောက်ပြန်နေကြတာကိုယ့်ရဲ့ပတ်ဝန်းကျင်မှာလည်းမြင်ရကြားရတွေးရတယ်ပေါ့နော်ဒီဗီဒီယိုထဲမှာပြောသွားတာနော်အမလာညီမလာတော့မသိဘူးပြောသွားတာယောက်ျားအများစုပေါ့နော်တချို့ယောက်ျားတွေဝင်နာနေမှာဆိုလို့ဒီဗီဒီယိုထဲမှာပြောထားတဲ့ယောက်ျားအများစုယောက်ျားကောင်ယောက်ျားမြတ်တွေလောကမပါပါဘူးနော်ယောက်ျားကောင်ယောက်ျားမြတ်တွေရတယ်မလုတ်တဲ့အလုပ်တွေအောက်တန်းစားအလုပ်တွေယောက်ျားကောင်ယောက်ျားမြတ်စိတ်ရှိတဲ့သူတွေလုပ်ဘူးပေါ့နော်ဖောက်ပြန်ခြင်းစိတ်ရှိတဲ့အောက်တန်းစားယောက်ျားလေးတွေပဲလုပ်တာပေါ့နော်အောက်တန်းစားစိတ်ရှိတဲ့ယောက်ျားဖောက်ပြန်ခြင်းနဲ့စိတ်ရှိတဲ့ယောက်ျားလက်ခံနေတဲ့မိန်းမတွေရှိလို့ဒီလိုကိစ္စတွေကမကြမကြာကြားနေရတယ်ပေါ့နော်လုံးလုံးလဲလဲပဲလိုက်ပေါ်မှာစနိုက်ကြော်တယ်တွေ့တယ်မှာလူတိုင်းသိကြတယ်ဆန်ကြော်တိတ်အယူရတွေရတယ်စိတ်ကစားတဲ့အယူရဆိုတော့အချင်းနဲ့တွေ့ချစ်တဲ့ချက်တဲ့အိမ်ထောင်ပြုတ်လိုက်ကြတယ်တို့အိမ်ထောင်ပြုတ်ကိုကစားစရာမှတ်နေလားမသိဘူးကိုရတောက်ကိုကျင်มาလဲမြေရတွေ့ရကြားတယ်ဆန်ကြော်တင်ငယ်ငယ်ရွရွနဲ့ပေါ့အိမ်ထောင်ပြုတ်ပြီးတော့ဒုက္ခတွေရောက်ဒုက္ခတွေများအဲ့လိုတွေ့ရတယ်ပေါ့နော်ဆန်ကြော်အသက်တွေ20နာနီးနီးတွေတွေးခေါ်ညံစေစားစစ်ချိန်ညံနဲ့တော့အမများတယ်30ကျော်နောက်ပိုင်းမှာအိမ်ထောင်ပြုတ်တာတွေ30နာနီးမှအိမ်ထောင်ပြုတ်တဲ့အယူရတွေအမနဲတယ်လောကမမားတာမဟုတ်မားတော့မားတယ်အမနဲကြတယ်စဉ်းစားစစ်ချိန်အောင်နောက်ရှိတဲ့မိန်းကလေးတွေအမနဲတယ်ကံမကောင်းလို့သူကသူကံမကောင်းအကြောင်းမလားလို့ပဲကံဆိုးတာဆိုးပဲခုခေတ်မှာယောက်ျားကောင်ယောက်ျားမြတ်တယ်မရှိဘူးမဟုတ်ဘူးရမ်းရှားသွားပြီနော်တရားရခံတော့မှ2%ချွေးချင်းနေနဲ့ထားလိုက်တယ်2%မှာကို1%ကမယုံရတော့ဘူးမသိချတော့ဘူး1%ကမသိချတော့ဘူးပေါ့နော်အဲ့လိုအခုကစနိုက်ကြော်တွေစောက်ထားတဲ့ခေဖြစ်နေပြီးအောက်ပြချေတဲ့စိတ်ရှိတဲ့ယောက်ျားအောက်တန်းစားစိတ်ရှိတဲ့ယောက်ျားတွေကအဲ့လိုအဖြစ်များတယ်အောက်ပြချေတဲ့စိတ်ရှိတဲ့ယောက်ျားအောက်တန်းစားစိတ်ရှိတဲ့ယောက်ျားကိုလက်ခံနေတဲ့မိန်းမတွေလည်းတပုံးကြီးပဲလောကကြီးမှာသူများရဲ့ယောက်ျားရုံမှာလူချေတဲ့မိန်းမတွေလည်းလောကကြီးမှာတပုံးကြီးပဲအခု